ဒီနေ့ကတော့တငယ်ချင်းနဲ့တူတူမဟုတ်သွားစားမှာဆိုတော့ဗီဒီယိုလေးအမှတ်တရရိုက်ဖြစ်ပါတယ်ဒါပေမဲ့ဗီဒီယိုက2ရက်စာပေါ့နော်ဘာလို့လဲဆိုတော့ပထမရက်မှာလည်းတငယ်ချင်းနောက်တစ်ယောက်နဲ့တွားပြီးပြီပေါ့နော်ဒီဆိုင်လေးပါဒီဆိုင်လေးကတော့မြောက်တကုံ34ရက်ကွက်ထဲက Survivalist ဆိုတဲ့ရခိုင်ဆိုင်လေးပါဒီဆိုင်က hidden place လို့တော့ပြောလို့ရမလားမသိဘူးเนาะမြောက်တကုံထဲမှာနေပြီးမသိရသူရှိရဒီတငယ်ချင်းကိုယ်ကအဲ့ဒီနီးနားမှာပဲနေပြီးတော့ဒီဆိုင်ရှိရသူမသိဘူးတဲ့ဆိုင်နှစ်ထပ်ရှိရပေါ့နော်အောက်ထပ်ကတော့ air con ကန်ဒီရိုက်တော့မလာဘူးချားလူရှိရောအားနာလို့ဒါလေးကတော့အပေါ်တက်လေတဖြူးဖြူးနဲ့တကယ်ထိုင်လို့ကောင်းတဲ့အပေါ်တက်လေးရလေသူကအဲ့လိုတဘာဝလေလေးနဲ့ပေါ့နော်နေ့လည်းပတ်ပဲသွားတာနော်နေထိုးမယ်လို့တော့မထင်နဲ့အဲ့တောင်းဝိုင်းလေးတွေကလုံးဝအေးအေးစစ်စစ်လေးနဲ့ထိုင်လို့အရန်ကောင်းတယ်ပြီးတော့ဓာတ်ပုံရိုက်လို့လည်းတော်တော်လှတယ်ပြောရမယ်ဆိုအပေါ်တက်တစ်ထက်လုံးဝပန်းနေနဲ့အလှဆင်ထားတာပေါ့နော်တော်တော်လေးမိုက်တယ်ဆိုင်ကြည့်ပြီးဈေးကြီးမယ်ထင်တာဈေးတွေကလည်းတကယ်ကို fair ဖြစ်တယ်3000လောက်ကနေစတာကြီးလည်းရှိတယ်ဒါဆိုဒီတို့ဒါငနီတို့ပြီးတော့ချက်ချောက်တုတ်တို့မုတ်တီတုတ်ပြီးတော့တခုပွင့်တုတ်ပေါ့နော်အဲ့လိုလေးမှစားရပထမရက်မှာချက်ကြောပါသေးတယ်နောက်ရက်ကျတော့ဒါပဲသွေးတုတ်ပြီးတော့ထမင်းနဲ့ငါးတန်မရနဲ့ပြီးတော့မုတ်တီတုတ်မှာတယ်ပြီးတော့ဒါပါလဲပင်လေကြောက်ပွင့်တုတ်ကြောက်ပွင့်ဆိုတည်းကအဖြူပဲတည်ရလေဒါဆိုအခုမှမြင်မှုတာကွာတော်တော်လေးစားလို့ကောင်းတယ်နော်ထုတ်လေးနဲ့မိုက်တယ်သူစီက ice coffee ဆိုတာ4000ဆိုတာဒီလိုခွက်ကြီးနဲ့တော်တော်တောက်ယူရတယ်ရခိုင်စာကိုကောင်းလေးစားချင်ပြီးတော့ဈေးတင်းလေးနဲ့ကွာပေးရတဲ့ဈေးနဲ့အရသာနဲ့လုံးဝတန်နေရမယ်ဆိုတဲ့ဆိုင်မျိုးရှာနေတော့ဒီဆိုင်လေးတော်တော်အဆင်ပြေပါတယ်ကျေးဇူးတင်ပါတယ်တတာ